Ma你把要的是给楼上楼上为啥查的东西吗对呀你啊查的啊提人家的人家把人家东里嘛的那没咋个提着东里那一提的那没咋个阿里诺东里嘛把这那没阿里诺东里哦阿哥好个来路没记得跟老张没嘛谁呀呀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 呀谁谁吧大大谁大你不理呢大大哎这里呢大大那不理呢大大要加谁要大大理大我妹妹不理多人不理多人不理多人家一点不理大不没几人好不来妈妈哎这路表达没来没来了大大呗好不来是没来哟没来了没嘛是要的大大要家是要的亏谁搞的亏谁搞都没卡都没卡好来都没卡都没卡你没来了你没来了的谁呀谁懂谁呀谁懂哎路标人家谁没来他们的你哎路标人江西藏江西藏对吧对吧对吧江西吧江西北国吧没人哎呀他们的哎呀他们的哎呀他们的东西他们不够劲的家来所以他们的路把那拉来干一下他的小家车要路那是该懂多一哎呀他们的两倍他们的真的啥咱们读了所以咱不能打打打就这样啊那啦我在那里那那那好个啦好个啦给了要家车要路片要家车要路那一路这个一段一看给啥没关的没关阿爸走吧给啥没对什么来的阿路表达的什么来的
အဲ့လိုကြိုးစားတယ်မိမဆရာတို့နင်ဒါရီဒေဒီဒေဒီဘာပြမဟာဘာလဲတော့ဒါရီဒေဒီအဲ့လိုပြောတာနော်ပြမဟာအဲ့လိုသူကတော့ဘယ်လိမ့်လာလာဓာတ်သားကြီးပဲလေပုံနေတဲ့ဓာတ်သားကြီးပဲအဲ့ဒီလေနဲ့တာတာကြီးပဲလူလူပဲနှပုံးလေနဲ့တာတာကြီးဒါမှဒါသုံးလေလူလူပဲဟဲ့လားကြီးဘိုးကြီးလည်းသွားတယ်ကဲဒါမှတော့ဝိတ္တရာတိနဟုတိအဲ့ဒီကိုဝိတ္တရာနဲ့နဟုတိဒီအဲ့ဒီလေဧကောဝိတ္တိဝိတ္တိဧကဝိတ္တိဟုတ်လားကြီးမှန်ပါ20ဝိတ္တိ21ဧကဝိတ္တိကောင်းတတိပောအမွေကြီးဒီဒီနဲ့ပြောတာတိုင်းနဲ့ပြောမွေကြီးတယ်20 21ဧကဝိတ္တိ22အာဝိတ္တိဝါဝိတ္တိ23ဧတ္တိ24တတဝိတ္တိ25ဧကဝိတ္တိ29ဟမ်ဒီကနာတိုင်းတာဒီခုဖြင့်ရုံတော်30ဆိုတော့လေပါဒီခုဖြင့်ရုံတော်30ဆိုတော့ဧကုဏတိုင်းတာဧကုဏတိုင်းတတိဘောဟုတ်လားယေ19ခု19ဧကုဏတိုင်းတာ19ဧကုဏတိုင်းတာ19လည်းဝိသိနဲ့သုံးရတာမို့လား9တွေမှန်တယ်များဘာနဲ့သုံးလို့20မပြည့်ခင်ပြောတာနော်ဟုတ်လားယေကျိုးတို့30မပြည့်ခင်နဝပဲတိကျရှိတာလေဟိုပဲ19 29 39 49စသည်ပေါ့နော်အဲ့ဒါကြတော့ဘာနဲ့သုံးလို့ဝိသတိနဲ့ဝိသတိနဲ့သုံးရတယ်ကြာလာရင်ရှေ့ကအယုတ်ကလေးနဲ့မို့လားအယုတ်ကလေးနဲ့သုံးရကဲ19ဧကုဏဝိသတိ29ဧကုဏမေတ္တမေဒီမို့လားယာလို့ပြောတာနော်မက္ကလာကြီး31ဧကုဏဧကဒိဏ္ဍာ32ဘုံဧကဒိဏ္ဍာဝေ32ဘုံ၌ဆိုတာလေမညာဘူးလားအေးအဲ့ဒါမှတ်တာနော်ဟုတ်ကလားယေဧကဒိဏ္ဍတိပြောပါတိနေပြောဟုတ်လားယေတိလားဟုတ်လားယေဟုတ်ကလားယေဓာမိုးတွေပေါ့ဗျာစသည်ပေါ့အဲ့လိုအဲ့ဒါဝိတ္တိဆိုအဲ့ဒါပြောတာနော်အဲ့လိုဝိတ္တိတရားတွေကိုဗာလိန်ပြောอ่ะဣတိလေဘုံအဖြစ်ဧကဝါအဲ့လိုပြောတာနော်အဲ့ဒါမှတ်တာဓာမိုးတွေပြောသာပါတော့ပါဠိအစင်တောင်းတော့မှတ်ပြီလားအဲ့ဒါမှတ်ဝိတ္တိယနေပြီးတော့နௌတိဝိတ္တိဆိုတာကဧကုဏဝိတ္တိပြောတာနော်ဧကုဏဝိတ္တလည်းထည့်ရတယ်ကြားလားဝိတ္တိ20ရစရတာပြောတာမှတော့ဧကုဏဝိတ္တ29ကိုလည်းဗာနဲ့ပြစီတာတို့ဧကုဏဝိတ္တိနဲ့စီတာကြားလားဟေးဒါကြောင့်အဲ့ဒါမှတ်တာလက်မှတ်ကြလားဟေးကဲဆိုလိုက်စမ်းဆိုလိုက်စမ်းဝိသတိတိကြသရာယုတ်ဇာန်ကဝိသတိတိကြသရာယုတ်ဇာန်ကဝိသတိဝိသတိဝိသတိယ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 အေကောကြီးတဲ့ပြည့်လို့ပြောတာဗျာရှင်းမလားကြီးတဏ္ဍာသောတင်ချေဆုံးနှပုံးဧကောတွေ့လာရင်တဏ္ဍာစပြီးတော့အတင်ချေရဒီနှပုံးလေဧကောတဲ့ဟုတ်လားရဲ့ဒါမဲ့များတာပြောတာနော်ဒီအဲ့ဒါမှတ်တာနှပုံးနှစ်ပါးဟုတ်ပဲကြားလာရဲ့ကြည့်ရဲ့ကဲလုံးနေမှမလားရဲ့ဧကောနော်ဆွလိုက်စမ်းတို့နော်တတံပြီတော့တတံဖြစ်သွားတာပါပဲကြားလာရဲ့ဟုတ်ကလားဟေးဘာလို့လိုက်တာတို့တတံတတံအေးတတံနော်တတံပြီပါလေနော်တတပြီတာလည်းရှိတာပဲနော်ဘာလဲရှိတော့တတလည်းရှိတယ်တတံပြီတယ်ဟွာတာလည်းရှိတာပါပဲကြားလာရဲ့ဟုတ်ကလားဟေးဓာတ်ဓာတ်ကံတတံဟောတတံပြီတာပါဟုတ်တယ်မလားတွေ့လာခဲ့တယ်လားနော်ဧကတိဓာတ်သရာ10ခုမို့လားဧကတိဓာတ်သရာ10ခုဘာလို့တာတော့တတံပြုတယ်တဲ့ကြားလိုက်
ါဒါမျိုးတွေပေါ့ဟုတ်လားကြီးမှတ်လိုက်ကြလားကြီးဒီအဲ့လိုပေါ့နော်ဟိုဒါတန်ပြုဒါတန်ကြတော့ဘယ်လောက်ပြီနော်ဟိုကဓာတ္တရာ10ခုနော်လားဓာတ္တရာဘယ်လောက်တော့ဟိ10ခုတတန်ပြုတာလေတရားကြတော့ဓာတ္တရာတရားဟုတ်လားဟိတရားဟောပါဟုတ်လားတို့တတန်ပြုပါဆုံးဟုတ်ကလားဟိ10ခုကိုတတန်ပြုဓာတ္တကြတော့ဓာတ္တရာတရားဓာတ္တရာတရားကိုဘာလို့မာတို့တဟတံယူဒါပြောတာနော်ဒီဒါတော့ဒါတည်းရှုပ်ကြည့်လောက်တာမှတ်တာချင်းချင်းမှတ်တယ်ရှင်းမလားဟဲ့အဲ့လိုလုပ်တာလေရဲ့လို့ဆိုတော့အဲ့ဒီတတံကိုပြောတာနော်အဲ့ဒီတတံပြီးသွားတဲ့ပုံတွေကိုပြောတာဟုတ်ကလားဟဲ့သူ့ရဲ့မူရင်းကတော့အဲ့ဒါဧကတိဓာတ္တတရာတွေပဲနော်ဒီဓာတ္တတရာတွေကိုတတံပြုတာတဟတံပြုတာဟုတ်လားဟဲ့မှတ်ကလားဒီအဲ့ဒီတတံနေတော့အတင်ချေရဒီအဲ့ဒီတင်ကြတာတွေနှစ်ပုတ်လေအေကိုဆိုတော့ကြည့်ဆောင်ဖို့เนาะဒါပေမဲ့ပါဠိတော်တွေတက္ကရာတွေမှာတော့ဟိုနှစ်ပုတ်လေဘုဟုတ်လည်းပဲရှိတယ်လို့မှာသိနေပါလားယေဇူလိုက်စံကဇူလိုက်เนาะဇူလိုက်စံဇူเนาะတတန်ပေါ့ကွာเนาะငါတတန်ပြီးတော့တတန်တင်ကြတာရုပ်ဆရာမယ်ဆိုတော့တတန်တင်ကြတာရုပ်ဆရာကတတန်တင်ကြတာရုပ်ဆရာကကလေးအဲ့ဒါပြောတာဗျာနော်အဲ့တိုင်းကဧကုတ်ပဲစင်းလို့ပြောတာပြေလုံးစမ်းတတန်းတဟတန်လည်းတွဲမလို့လေအဲ့ဒါအဲ့တိုင်းစင်းတာဧကုတ်စင်းပြန်နောက်ပြတော့ကောတိသုံးတိကောတိသုံးတိအဲ့ဒီဧကုတ်ကောတိရဲ့ပကောတိရဲ့ကောတိပကောတိရဲ့ခောပိနေအခောပိနေပြောတာနော်အဲ့ဒီတရားတွေကတော့အဋ္ဌိလေဧကောပါတယ်ရှင်းမလားဟိကျဆူလိုက်အောင်ဆူလိုက်စမ်းအောင်ဆိုကောတိတရားတရားရုပ်ဇေယံပါကောတိတရားတရားရုပ်ဇေယံပါကောမကလားအေးအေးအဲ့ဒါပြီးမတော့လားအတူတူပဲကောတိရယ်ပကောတိရယ်ကောတိပကောတိရယ်အခောပိနီရယ်ရလားကြီးမကလားဒီကုံရောကဘာအစုခွဲပုံမလားကြီးအစုခွဲပုံအလုံးစုံမှတ်တော်မူဟိုအစုခွဲတာနော်အဲ့ဒါဝကပေးတာလို့ပြောတာရလားကြီးကဲတိအောင်လို့ခင်နဲ့နဲ့ပြောလိုက်ကြအောင်လို့ပါလန့်ဟေးတော့ဟေး look atpage number plot 192ล้วยล่ะฮะอะไรเนาะมักล่ะเอเมนธัตตะธัตตะกันตะตันธัตตะกานันตะตันဓာတ်တင်စာယောမိတွေ့လားဟေးဒီတော့နဲ့တဲ့နော်ဓာတ္တရာစေကူပေါင်းဟောတဲ့ဧကတိဓာတ္တရာဘာလို့တာတို့တတံယူဟုတ်ကလားဟေးအေးနော်အောက်မကြည့်လိုက်စမ်းနော်အဲ့မဲ့ဓာတ်တင်စာတတံဓာတ်တင်စာမို့လားဟေးမမတဏ္ဍတင်္စာကိုခွန်လိုက်တယ်တတဓာတကထဝါစကတဓာတတဓာတဟောဒီတွေ့လားဟဲ့မမအဲ့ဒီမကြီးအဖွင့်ကြည့်တာနော်ဒါရှုပ်ကြည့်ပါဒီလိုရှုပ်လုံးလို့နော်ခုနဦးစင်းတို့ထုံးစံဆိုရင်တော့ဘာလို့မှမတို့ဧကတိဓာတတာဘယ်လောက်တုံးဟဲ့မိမိစောဝါပြီးဟိုဓာတံပြုနေတာကဓာတတာဧကတိဓာတတာ
တရားနော်အေးအဲ့ဒီတရားပါလို့မှာတော့အေးဒါလူလူထုံးစံတုတ်တန်ပြောချင်တာနော်အေးအဲ့ဒီအဖွင့်ညာတော်ကြီးစံတတဓတကထဝါစကတဓတတဓတဟောဒီတွေ့လိုက်ရေးအမကြီးတတဓတကထဝါစကတတတ10ခုအပေါင်းရင်နဲ့ကိုဟောတော့တတဘလောက်ကို10ခု10ခုတရား10ခုနော်110ခုအပေါင်းဟောတယ်ဓတတဧကတိဓတတရာကိုတတန်တဟတန်ပြုလူဖွင့်လာကနော်အေးလူသူဘလောက်တို့ဟိတတတရာဘလောက်တို့ဟိ10ခုတတစေကူအပေါင်းဟောတယ်ဟုတ်လားဟိဧကတိဓတတရာတဲ့ရှင်းမလားဟိအဲ့ဒါဘာလို့ရမှာတို့ဓတန်ပြုရယ်ဟောအဖွင့်ပြောတာနော်ကဲဒီမသတိဆိုတော်ဘုရားကြီးကဘလောက်တို့ဟိတတစေကူဟုတ်လားဟိအပေါင်းဟောတယ်ဘလောက်တို့ဟိဓတတရာအေးနော်ဒါမဲ့ဓတတတလို့ဖြစ်နေကြမှုလားရှင်ပါဘုရားအရှုပ်ကြီးပဲနော်အရှုပ်ကြီးပဲသူကအဲ့လိုဆိုရင်အဲ့ဒီနာလေးကဘယ်လိုရှိနေတတတလို့ရှိတတတလို့ရှိတင်တာပေါ့နော်ဟုတ်ကဲ့လားဟဲ့အဲ့ဒါမှတ်တာပေါ့နော်ဒါကဥဒ္ဓုဒရိတ်ဘုံနဲ့ချတယ်မို့လားအေးချပါလေအေးနားလေအောင်ပြောရမယ်ဆိုရင်နှစ်မျိုးပေါ့ဧကတေဓတတတဘယ်လောက်တထောင်ဘာလို့မှအတရာကိုအေးဓတံပြုတဏိဘလောက်တော့ဧကတိတတတရာ10ခုအပေါင်းဟောတယ်ပါတွင်တတတရာကိုလေတတတရာကိုဓတံမူဒီတော့ပြောတာနော်ဟေးကဲဒါပါလေဒီတော့ရှင်းအောင်ချမယ်နော်ဟေးဓတတရာဘလောက်တော့တရားချရင်ဟောလိုက်ရှင်းရပေါ့နော်ဟေးတရားဘလောက်မှာတော့ဓတဟေးဓတံပြုမယ်လို့မှတ်လိုက်တော့ရှင်းပြီနော်အဲကြတော့မှာကဲတတံပြုရာကဲနော်တတန်ဆိုလဲဓာတတရာ10ခုဒီပေါ့နော်ဧကတိပြုလိုက်နော်ဘယ်လိုဖြစ်သွားလဲဓာတရောပေါ့ကွာဘယ်လိုဖြစ်ဓာတရောအဲအဲ့ကြတော့မှဒီသုံးနဲ့ဧကတိနော်ဧကတိဓာတတရာ10ခုပေါင်းဟောတဲ့ဓာတတရာလေးကိုဘာလုပ်လိုက်မှာတို့တတန်ပြုတွေ့လိုက်တတန်ဖြစ်သွားအဲ့ကြအိမိနာနိပါဒရိနာဒီသုံးကဲသုံးကြည့်လို့လိုက်ဒါကြလာရောပေါ့ရောကိုလည်းရှေးဘယ်လိုဖြစ်တတံဖြစ်မတော်လားရေဖြစ်ပါရဲ့ဗျာတတိတတပုဏ္ဏနာမဗျာပရိသေတတိဖြစ်လို့တကံနာပြန်ငဲ့กว่าရလားရေအမှန်တရားဥပတ္တိတိစ္ဆာဥပတ္တကွာအသက်กว่าတဲ့နေကိတတလောဘနေကိကိုခြေกว่าရလားရေအမှန်တိန်တိအမာဒီတော့တိန်နဲ့အတိဘကိုအံယူဒီဟောရှင်းမလားရေအမှန်အဲ့တော့ရောခြေလိုက်ပြီရောခြေတော့တတံဖြစ်မတော်လားဖြစ်ပါရဲ့ဗျာတတိဖြစ်လို့နာငဲ့ပြောတာနော်တိတဆိုတော့တတံတိလို့ကျင်တော်လာရေ။အဲ့တော့နေဂီတတလို့ပေါ့နေဂိတ်ကိုခြေပွားတယ်ခြေတော့ဘယ်လိုဖြစ်တတံအဲ့ကြောင့်မတိန်ဆိုတဲ့တော့နဲ့တိဘတ်ကိုအံယူတော့ဘယ်လိုဖြစ်တတံခွင့်ချေကပေါ့နော်ရှင်းမလားရဲ့လို့ဒီအဲ့လိုပြောတာသူကနော်အေးပြီးရောနော်ဒါကြိုးစားကြလို့ပဲလုပ်ကြတာပါဓာတ်တန်ကြတယ်ခုနလိုပဲလို့လဲဆိုရင်တော့ဓတတရာဘလောက်တို့တရားတရားကဲရောဘတ်တဲ့ဧကတိပြုဓတရောဓတရောဖြစ်မတော်လားဒီအဲ့ဒီဓတတရာတရားဟောတဲ့ဧကတိဓတတရာလေးကိုဓတတရာဓတံပြုလို့ပြောတာကြားလားသူ့လည်းနာမ်ပြန်ရောဘတ်ခြေလိုက်တော့နော်အေးနာမ်ပြန်ငယ်သီဘတ်တဲ့ဟောနေကိတ်ကိုခြေသီဘတ်ကိုအာလူဖွင့်ခြေကတော့ဓတံလို့ပြီးတာနားလည်ပြလားဟေးအေးနော်ဒါဦးဇင်းတို့တိယုံပေါ့နော်ဖြန့်ပြောရတာမလားကြီးဖြန့်တန်ပြောတာပေါ့နော်ဆုံးကြကတော့ပြီးရင်တော့တတံနှပုံတကေနှပုံတကနှပုံတကမေကဝစနံတင်စာတွေ့လားကြီးနှပုံတကဧကဝစနံတင်စာလို့ပြောတာဟေးတွေ့လားကြီးတွေ့လားကြီးအေးနော်တတံနော်အဲ့ဒီတတံတရာတဲ့နှပုံးလေဧကုဝိပအဆုံးရှိပါတယ်လို့ပြောတာကြားနိုင်ပါဗျာမှတ်တာနော်အဲ့ဒါမှတ်တာကိုရောရှင်းပြီနော်အေးအဲ့ဒါမှတ်တာတထာတဟတံတွေ့လားရေအေးတတံလည်းပဲနှပုံးလေဧကုဝိပအဆုံးရှိတယ်လို့ပြောတာလူတွေကြားလားရေဝကဘေဒီတပတ္တဘုဝဇနာမိဘဝတိတွေ့လားဟေးဒီမဲ့ဒါကြည့်ရမှာနော်အစုကွဲပြားတဲ့နေရာမှာတော့တဲ့ကြားလားသဗ္ဗတ္ထာခုနဝိသရိစတဲ့နော်သင်္ချာအလုံးမှာတဲ့ဘုဝဆန္ဒမီဘုဝကိုလည်းပဲ
ရှိနိုင်ပါတယ်အဲ့ဒီဝကပိသဗ္ဗတဘုဇဏံပိဘဝတိကိုကြည့်ပြီးတော့နော်အစုခွဲပုံအလုံးစုံမတ်တော်ဘုလို့မပြောလိုက်ဘူးလားကြီးအဲ့လိုပြောတာရှင်းသွားပြီနော်ရှင်းသွားပြီကိုယ်တို့လိန်ပြောခြင်းလို့ပါညလာကြီးကိုယ်ကလိန်ပြောခြင်းလို့နော်လေပြောခြင်းလို့လေပြောခြင်းကွာလာလိုက်တာနှစ်လေးကိုလာလိုက်နှစ်လေးကိုနှစ်လေးကိုတွေ့လာဟဲ့နှစ်လေးကိုတွေ့လာဟဲ့အေးအေးနှစ်လေးကိုကဲနှစ်လေးကိုနှစ်လေးကိုနော်အောင်းနာလေးမယ်အထာဒီတော့ဒီကိမတံဒီအိမ်နာလေးကြီးတာဟဲ့တွေ့လားဟိအထာဒီတော်တိကိမတံအရာကြီးတွေ့လားဟိဖသံအေကေနအေကေနသုနာမေကေနတိတသမိတောဟေသုနာဝိတတိဟေသုနာဝိတတိယောအာနုမိယာတေကဝန္တနတာစေတိမေသာပြလိုက်ရေအဲ့တော့ပဲဒီကမပြောလိုက်ဘူးလားအေကုဏဝိသရိစလို့ပြောလိုက်ဘူးလားပြောလိုက်ပါလားအေးဆောင်မုတ်ကတော့ဝိတတရာတိနုတိအဲ့ဒီအေအဲ့ဒီကိုလို့တာမို့လားဒါပေမဲ့၁၉လဲဘာနဲ့သုံးတာတော့ဝိသတိနဲ့သုံးတယ်ရှင်းရအေကုဏထည့်ပြီးတော့လေရှင်းမလားဟေးအေးဒါကြောင့်နဲ့ကြည့်အေကုဏဝိတတရာတို့အာနုတိယာပြလိုက်ဟေးအေကုဏဝိတ္တိကနေပြီးတော့တဲ့အာနုဒိယနုဒိတိုင်အောင်လို့ပြောတာရှင်းမလားယေတမေအေကုဏဝိတ္တတယောဧကုဏဝိသစတဲ့တရားတွေကိုလို့ပြောတာဟိနုတမေဓာတ်ဗမာသွားစရလားယေဧကုဏဝိသစတဲ့တရားတွေကိုတဲ့အာနုဒိယတဲ့နုဒိတရားတိုင်အောင်ဧကဝဇဏန္တာသအဋ္ဌိလိင်္ဂါသလိုက်ရတယ်ရလားယေဧကဝိဘအဆုံးရှိတယ်အဋ္ဌိလေဟုတ်လားရှိတယ်လို့ဓာတ်တာပါမင်းတို့မှတ်ကြဟေးတယ်ရှင်းမလားယေအဲ့ဒါကြည့်ပြီးတော့ဝိတတရာတိဝိတတရာတိနာဟုတိအဋ္ဌိဧကဝေရှင်းမလားဟေးကုံရောပြီးတယ်နော်ပိုင်မလားဟေးအေးဟုတ်ပြီဒေသသင်္ချာနေသင်္ချေသဝတ္တန်တေတဲ့တွေ့လားဟေးအေးနော်ဒေသအဲ့ဒီအဋ္ဌိလေညလာရေဧကဝဇဧကဝဇဏန္တအဋ္ဌိလိန်ကညလာရေဧကောအဖြစ်အဋ္ဌိလိန်ဖြစ်တရားတဲ့တင်ချာနေတင်ခြေစဝုဒ္ဒတိတဲ့တင်ချာရာမှာလည်းပဲဖြစ်နိုင်တယ်တင်ခြေရဗရဏအရာမှာလည်းဖြစ်နိုင်ပါတယ်တဲ့ဟုတ်ကလားရေကြည့်ဘိုးနေရလည်းဖတ်ပြီးမို့လားရေအဲဟိုနန်းကမ်းမှာတော့လေယတာတင်ချာနေဝုဒ္ဒန္တိအချင်းအခါမှာတင်ချာဗရဏတင်ချာဗရဏပေါ့လေတင်ကြဗရဏရာမှာဖြစ်ပါတယ်တရာကြည့်ဘိက္ခုနံဧကုဏဝိတတိတွေ့လားဟဲ့မှန်ပါအေဘိက္ခုနံယံတို့ဤဧကုဏဝိတတိတခုယော20တွေ့လားဟဲ့မှန်ပါကဲတင်ကြဗရဏဆိုတာဟိုနေ့ကပြောသူပဲလေပြောတော့တင်းနှစ်သုံးလေငါစသည်မို့လားမှန်ပါအရေအတွက်တင်ချာအ내ပြဋ္ဌာန်းတာဟုတ်ပါတော့ဟေ့တင်ချာဗราဏလို့မပြောခဲ့ဘူးလားမှန်ပါပါဟေးပြောခဲ့ပြီနော်ဒီမှာလဲကြည့်ဒီမှာလဲကြည့်ပုံစံကြည့်ဘေကုဏံဧကုဏဝိတတိတိတ်တတိဘေကုဏံယံတို့ဤဧကုဏဝိတတိတခုယုံ20တိတိတ်တတိဒီဟောတင်ချာပြဋ္ဌာန်းမနေဘူးလားမှန်ပါပါယံပြဋ္ဌာန်းတာတင်ချာပြဋ္ဌာန်းတာတင်ချာပြဋ္ဌာန်းတာအေးအဲ့လိုတင်ချာပြဋ္ဌာန်းတာကိုတင်ချာဗราဏလို့ခေါ်တယ်ကြားလားယေဟောနောဘောဓိဘေခုဏဧကုဏဝိတတိအာလုလို့လိုက်တာကြားလားယေဘေခုဏဧကုဏဝိတတိဒုတိယနဲ့တွေ့လားယေဘေခုဏဧကဝိတတိယကတံတတိယနဲ့မဟုတ်လားယေအိဇာတိတဲ့ရှင်းသွားပြီနော်ဆရာမကဲတင်ချေပါနာတဲ့တင်ချာဗราဏအရာကြတော့ကဲမနေ့ကပြောတင်ဟိုနေ့ကပြောလို့ပဲ
တင်ချေရဆိုတာကရေတွက်တဲ့ဝတ္ထုခေါ်တာနော်ရေတွက်တဲ့အရာဝတ္ထုကိုတင်ချေရလို့ခေါ်တယ်ကြားလားရေအဲ့ဒီရေတွက်တဲ့အရာဝတ္ထုနော်ပြဋ္ဌာန်းတာကိုတင်ချေရဗရာဏလို့ပြောပါတယ်ကြားလားရေဒီကြည့်မယ်ပုံစံကြည့်ဧကုဏဝိသတိဘေခောတိဋ္ဌံတိဧကုဏဝိသတိရတင်ချဘေခောဟာတင်ချေရဧကုဏဝိသတိပြုံး23ဝိသတိရနုဒီ80ဧကုတ်လေအဲ့ဒါတော့လို့ပြီဘေခောယံတို့တိဋ္ဌံတိဒီကုံဤဟောဧကုဏဝိသတိပြဋ္ဌာန်းသလားဘေခောပြဋ္ဌာန်းသလားဘေခောပြဋ္ဌာန်းဒီကောင်ဓာရီယဗာပရဏတို့တင်ချေရဗရာဏဒီဒါပထမရောနဲ့နော်ဘွန်းတော်ဧကုဏဝိသတိဘေခောတိဋ္ဌတာဟောတွေ့လားယေဒါဒါအလုတ်ရောနော်ဧကုဏဝိတတိန်ဘိက္ခုပတ္တာတွေ့လားယေမှန်ပါဗျာဒါဒုတိယရောကြားလားယေမှန်ပါဗျာဧကုဏဝိတတိယဘိက္ခုဟိကတံဒါတတိယအိဇာတိမဟုတ်လားယေမှန်ပါဗျာဧဝံဝိတတဝိတဝိတတာဒီတုပိရောတိတဗံဝိတိဇာတိမှာလည်းရှင်းလို့ပြောလိုက်တာကြားလားယေမှန်ပါဗျာသဘောကြားလားယေမှန်ပါဗျာအဲ့ဒါကြောင့်ဒါကြဘုံဘုံကြီးကဘာလုပ်နေတာတို့ဒိသထာရံဒိသထာရံတာရကပြနေတာဟေးတာရကပြနေတာဟေးမှတ်လိုက်ကလားမှန်ပါဘူးဘူးဘလောက်ဘလောက်လို့မှတ်လိုက်ကလားမှန်ပါဘူးဘယ်နှလေးမှတ်တာနမေသာဒိသထာရဏဗောဒိသထာရဏဗောဟုတ်ကြည့်တယ်အဲ့ဒါလည်းမှတ်ပါဟုတ်ကဲ့ကြည့်တယ်အဲ့ဆိုဆိုကြလက်ပြုတ်ဆုပ်နေတယ်ဟုတ်ကလားလူမှတ်လိုက်ကလားလူအေးအစုခွဲပုံအလုံးစုံမှတ်တော်ဘူးကိုဘောကပြီနော်မှတ်လိုက်ကလားကြီးကဲကကောတိတုံးဒီခေါ်ပြီးနေမြောင်းလာလေအဲဟုတ်ပြီလမ်းလိုက်နင်းငါတော့မယ်တွေ့လားတွေ့လားနင်းငါတော့မယ်ဒီဖတ်ဟာတွေ့တယ်ဘုရားဖတ်ဖတ်ဖတ်ဟာတွေ့လေကောတိဟိုက်ဒီလင်ကဧကဝဇဏတာသဝါဠဘေဒီတတသတ္တနတတံကောတိရလားဟိတတသတ္တဘောတို့တိတ်ရောအေးတိန်တို့ဤတတံရာဆိုတော့ကောတိဟာဟောတိန်ပေါင်းတရားဆိုတော့ကောတိဟောမာမွေကြီးတို့တို့မစောင်းမဟုတ်တာကြတော့ရာဒီနေ့ပါမွေကြီးမောင်းပဲလို့တို့ဆိုကြရာမင်းငါဟာကြတော့ရောတော့သုံးမကြတဲ့ကောင်လေးမင်းတော့ရမဟုတ်ကဲ့လေတတတတတတထောင်တတရာရာနော်တတတကတတကရာတတထောင်ဟုတ်လားဟိထောင်ကိုရာနဲ့မြောက်လိုက်တော့တိန်တိန်ဖြစ်မတော်ဘူးလားတိန်လားပြောတိလုံးနေဘာလို့တိန်တာမန်ပြောတိန်လို့ပြောလားဟိတတကရာတတကထောင်ဒီနော်အဲ့တော့ထောင်ကိုရာနဲ့မြောက်တိန်အဲ့လိုပြောတာကြားလားဟိအဲ့ဒီတိန်ပေါင်းတတန်တရာဆိုတော့ဘယ်လောက်တော့ဟိဩဒီရှင်းမတော်ဘူးလားဟိမွေကြီးတယ်မာလေဟုတ်ကလားမွေကြီးတယ်မကြေရမယ်ဖင်ကောင်းကြကျဲနေဟုတ်ကလားကြေရမယ်နားဒီမျက်တိကြတော့မကြေဘူးဟုတ်ကလားဟိမောင်းစာရောကလေးတွေနဲ့မကြေရမယ်ဖင်ကောင်းနေကျဲနေဟုတ်ကလားဟိအေးကိုကဲကိုလို့ကိုခံပေါ့ဗျာဟုတ်ကလားဟိကိုလို့ဘာလို့ကိုခံပါဗျာကိုလို့ကိုခံပေါ့ဒါကြဘုံဘုံတို့ကတော့ပြောတင်ပြောရမှာမို့လားဟေးပြောတင်ပြောရမှာမို့လိုက်နာတဲ့ပုဂ္ဂိုလ်အကျိုးရှိတာပေါ့လားဟေးမလိုက်နာတဲ့ပုဂ္ဂိုလ်သွားလေဟုတ်ကလားဟေးတနာတယ်ပြောရမှာပေါ့ဟုတ်ကလားဟေးမလိုက်နာရင်ဘာလို့လဲတနာတယ်ပြောရမှာပေါ့မလိုက်နာနေမယ့်အကျိုးရှိတဲ့လိုက်နာတဲ့ပုဂ္ဂိုလ်တနာတယ်ပါပြောလားဟေးဟုတ်ကလားဟေးဒီမေဗျာဆရာဘုန်းကြီးအတန်နေအောင်တော့မှချပြီးတာဟုတ်လားဟေးဟုတ်ကလားဟေးသူတို့ကဒါကြီးအလုံးကြီးတစ်ခုလုပ်လို့ဗျာဟုတ်ကလားဟဲ့ဒီနေ့တနေ့ကိုဒီမှာမသိပါဘူးကွာငါဒီမင်းတို့တတသတ္တံကငါများများမပြောနိုင်တော့ငါပြောရည်တာမဟုတ်လားဘာဖြစ်ဆန်ဒေးဖြစ်နေလားဘာဖြစ်နေလားဆန်ဒေးဟုတ်ကလားဟုတ်ကလားဆန်ဒေးဆိုတာဟုတ်ပါဘူးဟုတ်မဟုတ်တော့အင်္ဂလိပ်နဲ့ပြောဟဲ့ဘာဖြစ်နေလဲဆန်ဒေးဆန်ဒေးဆိုတာဘာပြောတာတို့
တဲ့နင်းကုန်တယ်တနင်းပါဠိနဲ့ပြောပါဠိနဲ့ပါဠိနဲ့နော်ရဝိဝါရရဝိဆိုတာနေမို့လားဗျရဝိဝါရတနင်းကုန်တွင်နေပေါ်တာပဲနော်ဟုတ်လားရဝိဝါရတနင်းကုန်တွင်နေနိုင်ကိုလည်းရားပြောတာဟုတ်တော့ပါရဲ့ကွာပါဠိတွေနော်ရဝိဝါရတနင်းကုန်တွင်နေနိုင်ဒါမို့လေဗျဟုတ်လားမှတ်လားဟင်းဟုတ်လားเออมาดาหนูเอ้ยอะเวหนูไม่จู้ตาจ๋าจ๋าสู่ดาหนูกูตัวลุกมันเลยไม่ดีหนูเอ๋บาใส่มาเลยไม่ใช่บ่าวอมุเลยไม่ใช่บาตาไม่ใช่ตาธนาไม่ใช่มีบาไม่ใช่เสียตมะไม่ใช่หรอล่ะนี่ยินดูนี่ซ้ายยินดูซ้ายหรอล่ะเอ๋ตั้วยินดูตั้วนี่ในปู่กูนี่หรอล่ะเบลอลุกไปแล้วจีบวาနိုင်มาหรอหนูกูตัวแล้วไม่จีบวาบะวนจินแล้วไม่จีบวาနိုင်หรอหนูမိမိတို့လည်းမကြည့်ပေါ်ဘာမှကြိုးမများနော်ဘဝန်ကျင်တို့လည်းကြိုးမများသာသနာတို့လည်းကြိုးမများဘယ်လို့ကြဒီလိုပုဂ္ဂိုလ်တွေကပြီးတော့ကြတော့လူကြီးကလှုပ်ချင်နေတာမို့လားအချိန်ကြတော့နော်ဘာလို့ကြအချိန်ကြရင်ဘာလို့ကြအရှိကအဖေကဒီတိုင်းနေမှာလားမနေပါဘူးဗျအမေကလည်းမနေပါဘူးဗျဘယ်သွားတေယောไปตั้วจังนี่ๆตะเบตตะมะไรตันติหุล่ะเอตะเบตตะมะไรตันติมรณันตังอิสีวิตังไปตั้วจังมั้ยติญญังคงตั้วมาลูกบักกว่าไปตั้วจังมั้ยติญญังคงตั้วตะเบตตะมะไรตันติตัตวะอาลุงเตชะยะอุ้มมั้ยหุล่ะเอยะกูแลเตเสนหนองแลเตชะยะแลอุ้มมีชี้ตรงอะแลเตแก่จะบุบีหุล่ะเออะเปไปตั้วมั้ยติญญังคงအမေပဲသွားမယ်တင်းချင်ဘုံစကြဘုံဘုံကလေးလည်းတင်းချင်ဘုံပါအော်ပြေပြောခါတာငါကြတော့မေကတည်တည်ချင်းနေပြီလားငါကြလိမ့်ဖို့နင်းမေကြီးတော့ဟမ်ဟမ်မေကြီးတော့ငါပြေးပြေးမှသွားမှာပါနင်းမေကြီးတဲ့ဟမ်ဟုတ်ကလားအေးဖေးရီအမေရီမိဘဆရာသမားတွေဟာတင်ញိုင်းကုန်းသွားကြရမှာအနည်းနဲ့များလေနော်မှန်ပါဗျာအေးအဲ့ဒါလို့အဖေရီအမေရီဆရာသမားတွေမရှိရင်နော်အဲ့ဒီနာဘယ်သူလာမှာအဲ့ဒီနာဘယ်သူလာမှာတော့သာသမီတွေအေးသာသမီတွေတပည့်တွေကအဲ့ဒီနာကိုပြန်ပြီးတော့ဘကုန်းထမ်းရမှာမို့လားကြီးမှန်ပါဗျာကဲအဲ့ဒီကြတော့မှသွားရောအဖေရှိတော့ကအဖေနေတွေမရခဲ့ဘူးအမေကြီးတော့အမေတို့တွေမရခဲ့ဘူးနေနှလုံးနေစားညလုံးစားဆရာသမားရှိတော့ကဟုတ်လားဆရာသမားရဲ့ဤတွေမရခဲ့နေနှလုံးနေစားညလုံးစားကို့လူကြီးကြတော့သွားရောနောင်တာတပုံနောင်တာတွေတပုံတပင်နဲ့ဟုတ်ကလားကြီးဘယ်မှဒီပုံကိုစိတ်ချမ်းသာမှာဟုတ်လားကြီးစိတ်မချမ်းမသာနဲ့ကို့ကိုယ်စားနဲ့တည်မှာတော့ဘယ်သွားကြဘယ်သွားဝိပတိတာရနဲ့တည်တော့ဘယ်သွားကြဘယ်သွားမွေကြီးတဲ့ဘယ်လိုတို့တက်တော့မှာဒီနိုင်ငံဒီဘာသာဒီတာဟုတ်တယ်မလားเสียหนีดิมาไม่ย่าတော့กูลูจี้ลงอ่ะတော့มาดิหนีดิอ่ะไม่ရှိတော့สาไม่ฉะနိုင်တော့หมูล่ะครับๆรู้ก็ล่ะกูตั้วเออเอ้ยหมวยจี้เด้หึไม่รู้จ้ะเอ๊ะถ้าจองข้องเนี่ยแท้ถ่าเนาะไม่รู้แท้ถ่ามาโนรู้อภัยดิอเมริเสียตะมาดิอ่ะเบยตั้วจ๋าแม้ตีนใหญ่กูตั้วจ๋าย่าတော့มั้ยหนีดิหอกล่ะเอ๊ะเอ๊ะดิโธဆရာတွေမိဘတွေတင်ញံကုန်းသွားရင်ငါတို့အဲ့ဒီနေရာကိုငါတို့ရဲ့မိဘဆရာသမားတွေရဲ့ကိုယ်စားငါတို့ဝင်ရမှာပါလားငါတို့ထမ်းရမှာပါလားလို့နှလုံးသွင်းတာမိမိတို့ရဲ့နှလုံးသားထဲမှာနော်ခါတဲ့ဆွဲဆွဲမြဲမြဲကြားလားဟေ့မတည်မချင်းမှာဟုတ်လားဟေ့ကဲနော်ရာဟုထောင်းနဲ့မြောက်တေးဟေးတိမ့်ပေါင်းတရားဆိုတော့ကောဒီကောဒီရှင်းမလားဟေ့เออไอ้ติเหลิงาเอกวสนันดาสาตุ้ยล่ะเฮ้เออๆไอ้อะห่าပြောတာนูมาไล่กันไล่เออๆไอ้ติกอดีอ่ะไอ้ติเหลิงาล่ะไอ้ติเหลิงเนี่ยชื่อแต่กว่าเอกวสนันดาสาเอโกแลอโซชื่อบาเด้ตุ้ยล่ะเฮ้วกะเบรีปูวสนันสาบวดีเนาะวกะเบดาอสุคว่แม้ส่วนเนาะบูบูแลชื่อนายมาเด้อะห่าเอาไปกอดี3ลีกอดี3ลีရှင်းမလားဟေ့ဘုံရောกว่าဘာသူနားလဲပါရင်နော်နားလဲတော့ရင်မို့လားဟေ့နားလဲရင်ပြီးရောกว่าကဲကြည်ကြသူကဲအစုခွဲကြတော့နော်က
ကဲသူခွဲရအောင်ကဲဖတ်စံဝေဒတိတခုဒီတာဧကုတ်ဖြစ်ဒီဖတ်စံဝေဒတိအလိုရေတာဧကဝတ်ဖြစ်ဒီဝေဝေဒတိယနသတတိတော့ဒီဝေကရာမိနယတော့ဒီသာရိယေနသဝနကုစီဘာပုံတိအခာတွေ့လိုက်ရခဲ့မှန်ပါဝေဒတိတခုဒီတာဧကောกว่าတွေ့ဝေဒတိယောဟောတွေ့လားဗျာမှန်ပါတွေ့ဝေဒတိယော22လိတို့ဒီဆိုဘယ်လောက်တော့ဟေ42ပုံပေါ်လိုက်တာ20 20ဘယ်နှစ်ပုံတော့ဟာဘာပေါ့အေးတွေ့ဝေဒတိယော22တို့ဒီမပြေရဘူး22မอยู่နဲ့ကြားလားဟေးတွေ့နှစ်ခုကုန်တော့ဝေဒတိယောဝေဒတိတို့ဒီဆိုတော့ဝေဒတိဘာမနှစ်ခုတော့2ခုဝေဒတိ2ပုံဟုတ်လားဟေးဝိသီဘယ်နှစ်ပုံ22ပုံ22လီအဲ့လိုအစုခွဲလိုက်လို့ရှင်အစုခွဲပုံလိုက်ရင်ဘူးဟုတ်လို့ဝိသီတရောလို့ဖြစ်သွားတယ်ပြောတာခမခမခမမေကြီးရဟုတ်ကလားဟေးဟင်းပိုင်မလားဟေးအေးတာဒွေတတာနီးတဲ့ဒွေတစ်ခုကုန်တော့တတာနီးနော်အေးຢາໂຣດີດ້ວຍລະຫຍັງນະຄູຕໍ່ຢາສໍໍຢາຫນະບົງສໍໍ200 200ບໍ່ຈາລະຫຍັງຕົວເດີ້ກາຍບາເນາະ200ໂຫລຸແລະ200ບໍ່ຈາລະເຮົາກະລະຫຍັງ20ນີ້ເດີ້ມັນ100ນີ້ເດີ້ບໍ່ລົງຫາບໍ່ເນາະດ້ວຍສະດານີ້100ນີ້ບໍ່ລົງແນ່ເນາະ100ຫນະບົງເນາະ100ນີ້ມີບໍ່ເນາະເອ100ບໍ່ຫນະບົງເນາະ100ຫນະບົງ100ຫນະລີ200ຫາບໍ່ລະເນາະစသည်ဖြင့်20ခုတစ်ခုစီခွဲပုံဒီကအားလုံးဘုဟုကြီးဖြစ်ဤနားလည်ပါပြီလားဟေးအစုခွဲပုံအလုံးစုံမှတ်တော်ဘုဟုနားလည်ပြီလားဟေးအစုမှတ်ခွဲဝဲဝိသတိကြီးရုပ်စင်ပုံဧကုတ်ကြီးတယ်မဟုတ်လားဟေးခုနစဉ်းပြီလားခုနစဉ်းပြီခင်ဗျာလည်းပါဆိုတော့ဆိုတာဝိသတိသာရုပ်စရာငါဝိသတိသာရုပ်စရာငါဝိသတိဝိသတိလာဟေနော်အစုခွဲအစုခွဲဒီအခါဝိသီတရာရုပ်ဇံကအစုခွဲဒီအခါဝိသီတရာရုပ်ဇံကဝေဝိသတိယောဝေဝိသတိယောဝေဝိသတိဝေနဝိသတိယဝေဝိသတိဝေနဝိသတိနဒီတော့ဘာကြောင်တော့လားကုံရောกว่าပြီးရောเนาะအဲ့နဲ့နဲ့နဲ့တော့ဝိသတိกว่าဝိသတိရလာတိသသရတိဝိသန္တေသသဘောဝေဝိသတိယောသသနတိတော့ဟာ20နဲ့ပါ20နဲ့လीမေအောက်ကမှာမေကြီးတဲ့မာသို့တို့ညပါနာဟာဘာဘာဘာနာငရာတို့စတဲ့နှစ်လို့ဖတ်စမ်းနာငရာတို့စတဲ့နှစ်ဆားလင်းဆားလင်းရောသာဆဲအော်ဟုတ်အော်မယ်အောက်ကမြင်ဆက်လို့အောက်ကမြင်ဆက်အောက်ကမြင်ဆက်ပါလားပါပါဘာဘာလို့20လို့တော့ပါဘာ20လဲဒီနေ့20အဲဒါကပြည့်စုံကြီးတဲ့ဆိုဆားလင်းရတာ10ဆားလင်းရောသာဆဲဟုတ်ကဲ1020အောက်ကမြင်ဆက်ပါဘူးဘုရားလုံးပြောက်ဆဲပါဘူးပါဘူးဘုရားလုံးမဆဲတာမဆဲမှာမို့လားသူကနောက်သူပြင်ဆဲတာပါကြလားဟုတ်လားယေမက္ကလာယေအဲ့ဒီတန်လေးတရားကိုအရေးကြီးတယ်ကြီးဘူးလားမင်းမင်းအမြင့်တို့အတတ်တို့ဘာလို့နော်ဟုတ်လားယေဆို22လီတို့သည်22လီတို့သည်22လီတို့ဟောရရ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 နဲ့အောက်ကလည်း20အဲလို့ပါတယ်20မေ့ကြည့်ဆို20မိနစ်မဟုတ်20မိနစ်မဟုတ်မေ့ရပြီဟောမဟုတ်လားခင်ဗျာစပတ်ဒီတော့စာပြီးနေအနောက်ကိုရှင်တော်ဒီသာကုန်များကိုရှင်သာမတရားလက်နဲ့ကဲ
အဲ့ဒီဆောင်မုတ်ဒီရေးတဲ့နောတာရကတွေကိုခါတဲ့နေရာဌာနနေတော့တိတိကျကျသတ်မှတ်မပြလိုက်ဘူးလားရေးပြလိုက်ပါဘူးအမုံမကြည့်လိုက်ဘူးလားကြည့်ပါဘူးလိုက်တာပေါ့ကဲဗျာဒီနေ့ဆောင်မဟုတ်တဲ့နောအာဟုသူအိုးဒုံးနဲ့သွားထိုးတဲ့ကောင်ဒါတိပါမလားရကဲအာဟုသူအိုးကြီးဒုံးနဲ့သွားထိုးတဲ့ကောင်တွေဒီနေ့ဓာရင်မသိတော့ဘူးနောက်နေ့ဒီချိန်မှရောက်တော့မှတနည်းဆောင်အောင်တော့မှကြားလားเออละอากุตุโอจิโดนเนตวาทุไปสันกုံนี่เลยถูกล่ะยีเออตวายโลบะโดษะโมหะนี่เนาะถูกล่ะยีทีนี้บาเหรอเออบาเหรอเออบาตรงนี้ไม่ยีงาติดาวะดาเหรอบาป่วยตรงเปล่าล่ะดีกูงาก็ไม่บาปูงาตะเร็นดาเลยบาล่ะป่วยดิเนาะจี้กูไม่จี้ดาควงาญะลุงยาวนูอะราตวางาญะสิอะละงาก็งาเปิมะมกงาญะลุงนี่งาตวาอะราอะราจี้แม่ตวาတော့မိတ်နေလိုက်တာမှန်ပါเนาะญะลุงอาม้วยกันญะลุงเนาะမှတ်ไปล่ะมาๆอ่ากูยงบ่มองมีเนี่ยบาเนมาเล่นลุไม่เอาเนาะถูกล่ะชูชูเวอคู่เวลุยะเด้เปียเวลุไม่เอาล่ะครับชูอคู่ปะสันเป้เบเนตันเนฉีเวไปมั้ยถูกล่ะเออจิรพงพงฉะไปซะมาพะยาลุเนาะကဲရှောက်သမ်းပါလားပြမလားမပြဘုံဘုံဒီရောဒီရာလေးဒီစာတရာလင်နာရှင်ရှားချပြသမ်းပါဗျာတို့အေးအေးနေဦးငါနေရသုံးရောင်နဲ့စာတည်မို့လားစာကြည့်ဦးမှာမို့လားဒီစာကြည့်ဦးမှာမကြည့်လည်းစာတက်ပေတက်ကလည်းမအားလို့မချအောင်မို့လားဟုတ်လားခြာခိုင်းလည်းဘာလို့အောင်ပါတို့ဒီအောင်ကငါစာကြည့်လိုက်ပေါ့မို့ကွာဒါလေးတွေအာရကနဲ့ပြရင်ဘာကြည့်ရတာဟုတ်တယ်မလားဟုတ်ကလားဟေးအေးစာတက်ပေတက်ဘုန်းကြီးပြည့်လို့ပဲဒါပေမဲ့လည်းပါတို့သူကလည်းအားဦးမှာမို့လားအားဦးမှာကြာဦးဇင်းတို့တိတဲ့ဟမ်ပုပ်ကိုသွားခြာခိုင်းလေသူကတိကျင်မတိမမို့လားဟုတ်ကလားကြီးနေစတိပေါ့အမျိုးမျိုးမို့လားအေးစတတ်တိုင်းလည်းပဲအေးတရာတရားရှိအောင်မှာအားအောင်မှာမို့လားအေးမတတ်တဲ့ပုံရလည်းတရာတရားရှိနေချာလို့မရပါဘူးမို့လားကြီးဟုတ်ကလားကြီးအဖက်ဖက်ကဘာဖြစ်မှာတို့ပြည့်စုံမှရတာကြားလားဒီအခုကတော့နော်ဟိုကကိုယ်တရာတရားကောင်းလို့နော်ဒီချပေးတာဒါရွှေနဲ့ချသွားပြီဟုတ်ကလားကြီးဟုတ်ကဲ့ဒီရှာမချလားပိုက်ဆံပေးပါကြာခုပဲခုသွားပါမယ်ငါလှန့်ဆက်လိုက်မှာဝိစိန်ပိတ်ကျုပ်ဘလောက်ထုတ်တာအိမ်လာခဲ့မယ်ဟုတ်ကဲ့ဒီချာကခုလာခဲ့လာခဲ့ဒါကနိုင်ပိုင်းတွင်းနဲ့ချာနိုင်တော့လိုက်စားတွေ့လားဟေ့ချာနေဘုကရှိတယ်နော်ချာပေးအချိန်မရှိနိုင်တာတော့ဟာလားဟုတ်ကဲ့ဟေ့လူပြောတာချာနိုင်တဲ့ဘုပြည့်လို့နော်အချိန်ကိုပြောတာကြားလားရှူရခုဝယ်ပေးမယ်လာခဲ့မရဘူးလားလို့ရောက်လာရင်ရတယ်ဒါကအဲ့လိုပြောတာလိုက်တဲ့ချတဲ့ဘုန်းကြီးကလိုက်ရတာမို့လားအေးချနိုင်တဲ့ပုဂ္ဂိုလ်ပြည့်လို့နော်အေးတောင်းတာပြည့်လို့ဇာတ်တည်းနော်တပုံအကောင်အများကြီးရှိတယ်နော်အေးဒါပေမဲ့သူတို့အားမှချမှာမို့လားအားမှချပေးနိုင်မှာပြောတာဟုတ်လားရေဒါကြောင့်ဒီလိုချပေးတဲ့ဘုန်းကြီးကဘာလုပ်ရမလဲလိုက်လို့ပြောတာရွှေနဲ့ရှားတယ်ပြောတာဒါကြောင့်ဟုတ်လားရေပေးပိုက်ဆံရွှေဗန္ဒတန်ရစင်လို့ကောင်းပြောတာကဲလက်တွေ့ฉะดาโลไม่อยากหูล่ะอยากเด้ก้องหมูล่ะจ้ะล่ะเอ้ยจ้าจ๋องฉะสายพุ่งนี้ฉะร้องบ่รู้จ๋ามื้อจูซาไล่จ๋าเนาะตามิญญะอธิกากวยอ๋องโลจ้ะล่ะเอ้ตามิญญะอธิกากวยบ่ดีจั่นเนี่ยหาดิอ่ะอุซินุสาดิตัดตั้วแล้วสิเนาะเอ้จี้บ่เปียเนาะปริปริเมียไม่กะบ่หูจ้ะล่ะเอ้ลาตะเนี่ยอกုံเสร็จจ๋าวล่ะพะละอกုံชื่อเนี่ยเนาะอินเทอร์เน็ตจ่องฉိတ်ทาบ่เนาะสรองนี้ฉိတ်ทาได้พี่รอเนาะดิบักกะอีดลีซีรีเอဒီဘက်ကပရီးမီးယားဒီဘက်ကဂျာမန်ဘွန်ဒက်ဂျာမန်ဘွန်ဒက်လင်ကဒီဘက်ကစပိန်လာလီကငါလေးခုရပါတယ်ဟုတ်လားပြင်းတက်ကပါတော့ပြင်းတက်ကအေးပြင်းတက်တော့ငါမသိဘူးကွာဒါတော့မဲနော်အေးဒါတော့အဲ့ဒီမဲ့တီဗီငါလုံးနဲ့ချတာလို့မရဘူးလားဖွင့်တာဟောရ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 ောနော်အမချတာချိတ်ထားတာအဲ့တတ်ထားတာဟုတ်လားဟမ်လေးဘက်လေးရငါလားကဲမရဘူးလားမရဘူးတို့ဒါကြောင့်ကိုစာလို့ရမယ်ချင်စာလို့ကြားလားဒီအဲ့ဒီဟာကြီးတော့ပြီးတော့မလုံးနဲ့အိုးကြားလားမူကြီးတယ်မှာလေနော်ဒါရီကမိကိုမဆုံးမိုးမဆုံးမို့လားဒီပွဲတွေကမိကိုမဆုံးမိုးမဆုံးတပတ်2ရက်3ရက်လာနေရမို့လားဒီတပတ်2ရက်3ရက်အာဒါနှစ်ပေါက်ကြီးမို့လားဘယ်နှလနာတော့နှစ်လနာလား3လဒီ3လနာလားအေး3လနာတာတဲ့ငါတော့မသိဘူးကြားလားရေနှစ်ပေါက်ကြီးမို့လားဟမ်ဓမ္မကဘာဗလာတွေဟုတ်လားကြီးဓမ္မကဘာဗလာတွေနဥရောပတွေဟုတ်တယ်မလားဥရောပဗလာတွေအာရှဗလာတွေမဟုတ်လားဓာတိရှိလို့နားတာပါကွာဟုတ်လားကြီးဟုတ်ကလားကြီးအေးဒါကြောင့်မိโกမဆုံးမိုးမဆုံးမိโกမဆုံးမိုးမဆုံးရာဇွန်ရဲ့
အတထောင်တညပြောလဲမကုန်နိုင်နဲ့တန်တာကြီးတွေငိုကုန်မယ်အမေဘယ်ရောက်ဘယ်ရောက်လို့မဒီကောက်ကြရလဲအေးဒါတော့ဒါအမျိုးလို့မကုန်မှုကြလာရင်ဒါလည်းကိုကလည်းပြောချင်တာဒီနေ့ဆိုရင်ကိုကြလာနော်ကိုလို့ကိုမလို့ပြောရတာမဟုတ်လားကဲရှင်းနိုင်ထုတ်ပြီကဲအပြည့်မယ်ပြည့်မယ်ပြည့်ပြရရပိုက်ဆံတော့ပြည့်လာအောင်မကြော့ဒါကဲဒါကူလည်းမင်းတို့ပိုက်ဆံလာကူလည်းမရှိရကြလာကိုပိုက်ဆံမရှိလို့ပါဗျာဒါကဲရှင်းနိုင်ငါပြည့်မယ်ကြလာမကြည့်မှမကြည့်ရင်တော့မပေးဘူးကြည့်တယ်ပုဂ္ဂိုလ်ဘယ်တော့တော့ဘာလည်းပေးပါဘာလည်းနေတော့ငါဗီဒီယိုပြောထားရကောင်းဒါကဲဗီဒီယိုပုဂ္ဂိုလ်ပေးမယ်ဟုတ်လားဘယ်တော့ပေးရမှာဘယ်တော့ဗီဒီယိုဗီဒီယိုမရှိတော့တော့ဗီဒီယိုပြနေတာဟောဘာလည်းပေးတယ်ဗာမင်းအပေးကြမှာဒီကောင်းပေးကြမှာအေးမင်းတို့ပေးကြမှာအေးလည်းပေးသွားတာနေကောင်းအေးမှတ်တာမသွားနဲ့ပေးကြမှာလားနော်အေးဦးစင်းတို့ကဦးစင်းတို့အမျိုးပြန်ကြည့်စမ်းဘာအမျိုးတွေတော့ဘာမျိုးတော့ရောလေမင်းမျိုးဘာမျိုးတော့ရောမျိုးအေးရောမျိုးတယ်ဟမ်ဟမ်ຢາກမြင်တာမင်းဘာမျိုးတော့ဘာမျိုးမျိုးဟောဗျာဦးစင်းတို့ဟုတ်ရဲ့ဘာတော့အေးတက်ကြပုတ်ဒီရောတယ်မော်လားဒါကြွမင်းသားဖရသားတွေဒါကြွမင်းသားဖရသားတို့ဗျာရှင်ဘရင်သားတွေကြပေါ်မောင်းတဲ့စัจဝရင်းမင်းအလောင်းရဲ့သားတော်တွေကြကြလာ၏မှတ်တာနော်ပြောတဲ့အခုအမျိုးဘရန်လာတာတို့တာကီဝင်မင်းမျိုးတွေကြတမနာဟုတ်လားယေတကြပုဒ္ဓရာတယ်မဟုတ်လားယေတာကီမင်းသားမြတ်စွာဘုရားရဲ့သားတွေကြအစ်စ်အမြင့်ဆုံးအမျိုးဟာပေါက်ထားတဲ့သားသမီးတွေကြဟုတ်ကဲ့လားယေကဲရှင်းမလားယေအစ်စ်မြင့်တဲ့ပုဂ္ဂိုလ်ကဘယ်နာနေရတာအစင်းမြင့်တဲ့နေရာဟောလို့အစင်းမြင့်တဲ့နေရာနေရာဟောလို့တွေ့လားဒီဒါကြောင့်အစင်းမြင့်တဲ့ပုံကိုမြည်သည်ဘယ်နာနေရာအစင်းမြင့်တဲ့နေရာနေရာတဲ့အဲ့လိုနေရာမသွားဘူးကြာလားတိတ်ခါဘယ်လောက်ကြာသာသနာတိတ်ခါကြာအကုန်ကြာမနေ့ကင်းထိုင်ပေါ့ဘာပြောတာကြီးမုံစားရင်မနေ့ကင်းကြာတယ်ဘိုက်စားအစားဘဝဲစားဘိုက်စားရောတာဘာညာတန်တိတ်ခါကြာဘူးလားကဲအေးဒါကြောင့်ကိုယ်ကိုပြန်စစ်ထိုင်နေရင်မင်းဘာမျိုးတို့ဟိုမင်းဖះမင်းတာကြီးမင်းလားဖះမင်းမျိုးတွေပါလားကြာလာရေဘာမျိုးတွေတော့မင်းမျိုးမတို့ကတောင်ဖះသားတို့တကယ်အမြင့်မြတ်ဆုံးရဲ့အမြင့်မြတ်ဆုံးပုဂ္ဂိုလ်တွေရဲ့သားသမီးတွေအမြင့်မြတ်ဆုံးတွေပဲဟုတ်လားရေဟိုငါလိုပုဂ္ဂိုလ်ကဒီလိုလမ်းဘေးကလေးကချင်းနေရာထိုင်လို့မတော်ပါပဲပဲထိုင်ရမယ့်အချိန်လည်းမဟုတ်ဘူးကြာလာအဲ့လိုပြန်ပြီးတော့ဆင်ခြင်းကြာလာကြည်ကြည်တန်းဒီလိုဟေ့ဝင်လေးဒီလိုဝင်လေးဒီလိုမိဂျောဒာသာမဏေလေးသူတော်ဟဲ့ဂျောဒာသာမဏေလေးလေအဲအာတော့ကမင်းတရားကျန်နန်းတော့ပြင့်လို့သွားတာမို့လားကြွသွားတော့ဘူကြတော့မင်းတရားကျန်နေရာပေးသလားမပေးဘူးကိုယ်လေးတဲ့ကိုယ်နဲ့တော်တဲ့နေရာထိုင်လို့ပြောရတာမို့လားကဲဗျာကိုယ်လေးကကြည့်လိုက်တာမို့လားညမှာငါဆရာများရှိသလားဟုတ်လားငါနဲ့ကြည့်တဲ့တန်ဃာတော်များရှိသလားလို့ကြည့်လိုက်တာမို့လားသူမှမရှိဘူးတဲ့ငါအကြည့်ဆုံးနဲ့ပင်မတက်ထိုင်တာတို့ပလင်ပလင်မတက်ထိုင်လိုက်တာအဲ့ဒီမှာအာတော့ကဘာဖြစ်သွားလဲဖြားသွားပြီကြောက်သွားပြီဟာဟာဖြစ်မသွားဘူးလားအဲ့လိုထိုင်ရတဲ့ကိုယ်နေရာကပလင်မထိုင်ရမှာလမ်းဘေးထိုင်ရမယ့်ပုံကိုယ်တွေမဟုတ်ဘူးကြားလားဟိပို့မောင်းမိလိုက်ကိုမျိုးကကြားလားဟိုမဲ့ဧကရစ်ပရိတရိလားဧကရစ်လားဧကရစ်ကြီးနော်အာရှနော်နဲသလားအိမ်ပြအင်ပါနဲတဲ့တိုင်ကြီးမဟုတ်ဘူးဒီပိုင်းနဲ့နော်အဘောကမင်းတရားကြီးအဲ့ဒီကိုနော်ရဲ့အဖေတော့ရှိတယ်အဘောကမင်းကြီးတော့မကြောက်ပဲနဲ့ဘဲသွားထိုင်တာတို့ပလင်မတက်ထိုင်ပြလိုက်တာကြာလားမိုက်မိုက်ကန်းကငါနဲ့မြတ်တာတရားမရှိဘူးလေနော်ဒီအဲ့ဒါကြောင့်မျိုးလူဦးစင်းတို့ကမင်းသားတွေဖရာသားတို့တွေကြာလားဒီဒါကြောင့်မဟုတ်တာမဟုတ်တဲ့နေရာထိုင်ရင်ရင်ထိုင်လို့မယ်ကြံ့ရင်ကိုရဲ့အဖေမျက်နှာကိုရဲ့အမျိုးဆက်ကိုကြည့်လိုက်ရင်ဘာမျိုးတော့အမြတ်ဆုံးအမျိုးပါလားဒါကြောင့်အမြတ်ဆုံးပုံကိုယ်တွေအမြတ်ဆုံးနေရာပဲရှိရတယ်ကြားလားအမြတ်ဆုံးနေရာထိုင်ရမယ်ဒါကြောင့်အဲ့ဒီလိုနေရာတွေညဘယ်တော့မှမသွားနဲ့ကြားလားဘယ်တော့မှပန်းညာနေတော့မထိုင်နဲ့ကြားလားဒီအမြတ်ဆုံးနေရာပဲနေဘောပါပြီလားဟေးမသွားကြကြားလားဟေးမသွားကြနဲ့အမျိုးစစ်ပြီးပြီလားဘာမျိုးတွေတော့ဟေးအမြတ်ဆုံးမျိုးနော်ပို့ပေါ်မောင်းပေးလိုက်ကြနဲ့ကြားလားဒီဒါကြောင့်အဲ့လိုနေရာတွေထိုင်ရင်ရင်ပန်းကြံတွေမှာသွားထိုင်ရင်သိပေါက်လာရင်အိုးငါတို့အမျိုးอ่ะအမြင့်မြတ်ဆုံးမျိုးပါလားတကယ်ရာဇ
ရာဇာပြင်မှာထိုင်းမဲ့ပုံကိုတွေပါလားဒါကြောင့်ဒီနေ့ငါမတော်ဘူးမထိုင်ဘူးဟေးဆိုပြီးတော့ပြန်နောက်ဆုတ်ခဲ့ဟုတ်ကဲ့ရေကဲတင်ကြရစ်တင်ကြရစ်ပြင်းသွားလိုက်ရေနောက်ပြန်ပါတော့ဟေးဒုံမအမ္မာဆိုရံပတ်တံသောကမနုမာယာကနိဗ္ဗာန်ဒုက္ခမုပ္ပမစေရန်တိတ်တလူတ္တံမောဓမ္မေဝိသတာတော်တပ္ပိတ္တံတာကာလေနတမ္မာတိဘုဒ္ဓတိထာရကေတိပောရဏောသုရာသံတို့ဇေနရာဇာရကတုတံဒိနာတနောဝပဇံမဇံကျိုးသားကိုနေရာကိုထိုင်တို့ရပြီသားတို့ငါသားဘာပြင်းနေလဲအဲ့ဒါငါကျော်သားမောင်ပိုင်းကတည်းကမှဟောကြည့်မှန်ပါမိုးကြီးတော့ဘာလို့ဒီကကောင်ဘာလဲမဲကြီးတော့